မြန်မာနိုင်ငံဂီတအစီအရုံအလုံးအမှုဆောင်တစ်တွေတနှစ်တာကာလအတွင်းလုပ်ငန်းဆောင်ရွက်တာတွေကိုဂီတအစီအရုံမှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။မတူတူအောင်သတင်းပေးပို့ထားပါတယ်ရှင်။မြန်မာနိုင်ငံဂီတအစီအရုံအလုံးအမှုဆောင်တစ်တွေရဲ့တနှစ်ခွဲတက်တန်းကာလအတွင်းမှာဂီတအစီအရုံမှာရှိတဲ့မူပိုင်ခွင့်ဂီတအစီအရုံကရေးဆွဲထားတဲ့ဥပဒေကြံတွေ၊ဖန်တီးနဲ့ပတ်သက်တဲ့ချက်လက်တွေ
ီတာအစည်းအုံးမှာတာဝန်ယူဆောင်ရွက်သွားမယ့်လူငယ်တွေအတွက်အဆင်ပြေကောင်းမွန်သွားမှာဖြစ်တယ်လို့မြန်မာနိုင်ငံဂီတာအစည်းအုံးဥက္ကဋ္ဌကပြောပါတယ်။ဥပဒေကြမ်းတည်ပြုပြီးတော့အားကလေးဒီဘယ်လိုဖော်မလဲဂီတာလောကသားတွေရဲ့ဆော့ဆော့ဒီဘူပိုင်းမွင့်တွေလည်းပေါ်လာတော့မှာပါ။ဒါကြောင့်မလို့အားကလေးအရင်တည်းခြာရင်ပေါ့နော်။အားကလေးဒီတက်တန်းအားကလေးထင်ပါတယ်။အားကလေးတက်တန်းပြန်အရောဒီတပြန်ကြရင်နှစ်ပြန်သုံးပြန်ဆိုတော့မလုပ်တော့ဘူးလေ။နောင်လာမဲ့လူတွေလူငယ်အဓိကလူငယ်တွေပေါ့လူငယ်တွေအတွက်အများကြီးပဲတက်ဝင်လှူရှားပြီးတော့အစဉ်ပြေမဲ့အစီအစဉ်ဖြစ်ပါလိမ့်မယ်လို့အားလုံးပြောပါတယ်ပေါ့။မြန်မာနိုင်ငံဂီတအစီအုံးလုံမှုဆောင်တစ်တွေရဲ့တနှစ်ခွဲကာလအတွင်းမှာလုပ်ငန်းဆောင်ရွက်မှုသတင်းစာရှင်းလင်းပွဲကိုဇူလိုင်လ22ရက်နေ့ကရန်ကုန်မြို့မြန်မာနိုင်ငံဂီတအစီအုံးဗဟိုမှာကျင်းပပြုလုပ်ခဲ့ပါတယ်။ဆွေးနွေးပွဲမှာဥရေကျန်းနဲ့ပတ်သက်ပြီးအလောင်းငါလာကရွေးချယ်ထားတဲ့ကိုယ်စားလှယ်တွေရဲ့အကြံပြုချက်တွေပါဝင်တယ်လို့မြန်မာနိုင်ငံဂီတအစီအုံးတာဝန်ရှိသူတွေကပြောပါတယ်။ဒါနဲ့အမှုဆောင်ဖြစ်ရွေးမခံသေးပဲနဲ့အဖွဲ့ဝင်ဖြစ်ပါဝင်ရှင်နေဆိုလို့ရှိရင်လည်းပဲဟိုအဖွဲ့ဝင်မှာဟို A class B class တစ်ခုတော့ရှိတယ်။အဲ့ဒါက A class ကကြတော့မေးပေးပိုင်ခွင့်ရှိတယ်။အမှုဆောင်ဖြစ်ဝင်ပြီးရွေးချယ်ပါခွင့်ရှိတယ်။ B class ကတော့အမှုအဖွဲ့ဝင်ပဲဖြစ်မယ်မေးပေးလို့မရဘူး။အဲ့ဒါမျိုးကြလို့ရှိရင်လည်းပဲအခွေပနခွေထုတ်ဘူးရမယ်အခွေပနခွေဖြန့်ဘူးရမယ်အစိုးရတွေဆိုလို့ရှိရင်လည်းပဲတချင်းမနှပုတ်ဆူဘူးရမယ်နောက်သူတို့ရဲ့အောင်မြင်ကြော်ကြားမှုဘယ်လောက်ရှိမယ်ပေါ့နော်အဲ့ဒါကကျွန်တော်တို့ဂီတာအစီအမရှိတဲ့အလွှာအသီးသီးကနေကို့အလွှာနဲ့ကိုထောက်ခံမှုပေးရတာပါဘာလို့ကို့အလွှာနဲ့ကိုပဲသိကြမှာဒီအကြောင်းအရာကိုဟိုအစိုးရအလွှာကလည်းဘယ်သူကဘယ်လောက်ဖြစ်နေဆိုတာကျွန်တော်တို့ဘက်ကဝင်ပြီးတော့ဆက်ဖက်ပိုင်ခွင့်မရှိဘူးကျွန်တော်တို့ကို့အလွှာနဲ့ကိုရွေးချယ်ပေးတာလေအဲ့တော့အဲ့ဒါလေးအတွက်ကိုပါထည့်ပြီးတော့လှုပ်ဆောင်ထားပါတယ်မြန်မာနိုင်ငံဂီတအစီအုံးအနေနဲ့ဥပဒေကြမ်းအစိုးပြုလာမှာအခန်း၁၂ခုနဲ့စာမျက်နှာ30အစိုးပြုပြီးပြန်ကြားရေးဝန်ကြီးဌာနကိုပြီးခဲ့တဲ့ဒီဇင်ဘာလကဥပဒေကြမ်းအစိုးပြုလာတင်ထားပါဗျ။မြန်မာနိုင်ငံဂီတအစီအုံးရွေးကောက်ပွဲတက်တက်မှာ၄နှစ်ဖြစ်ပြီးလာမယ့်2021မှာပြန်လည်ရွေးချယ်သွားမှာဖြစ်ပါတယ်။ကျွန်မတူတူအောင်ပါ။